စစ်ကောင်စီဘက်ကလည်းအဲ့လိုမျိုးအသားကျတဲ့စိတ်ရှိတယ်အဲ့ဒါတော့တိုက်ခံရပြီဟိတ်ဆိုတာနဲ့ပြေးပြီပေါ့နော်ခုနပြစ်ခံရပြီဟိတ်ဆိုတာနဲ့ပြေးပြီပေါ့နော်ဒီရေရောက်တိုက်ပွဲက25မိနစ်ကြာတယ်ဆိုပေမဲ့ဗီဒီယိုတက်လာတဲ့အချိန်မှာ5မိနစ်စာပဲရှိတယ်ဒါပေမဲ့အဲ့5မိနစ်တော့တင်မှာကြည့်ရတဲ့အချိန်မှာကိုပဲအဲ့ကျွန်တော်တက်ဖက်ဝင်တယောက်ကိုင်နေတဲ့တနက်ကခဏခဏကြည်ညက်တယ်ပေါ့နော်ခဏခဏဂျမ်းပြစ်တယ်ပေါ့နော်ဒါလက်နက်ကိရန်မကောင်းမကန်းနေထားနဲ့ကျွန်တော်တိုက်ရတယ်ပေါ့နော်အဲဒီထက်ပိုပြီးပြေဆုံးတယ်ဒီထက်ပိုပြီးအဆင့်မြင့်တဲ့လက်နက်မျိုးတွေနဲ့တိုက်ရမယ်ဆိုရင်25မိနစ်မဟုတ်ဘူးပေါ့နော်15မိနစ်လည်းဖြစ်ရင်ဖြစ်သွားနိုင်တယ်ပေါ့နော်ဒီကတော့ဗျာတော်လိုင်းတက်ဖွဲ့တွေအတွက်ကစခန်းသိန်းဆိုတာကသူတို့အတွက်ကမထူးဆန်းတော့ဘူးဒါတွေကရိုးနေပြီအသားကျနေပြီပေါ့နော်ဘာလို့လဲဆိုတော့စခန်းတစ်ခုကိုသိမ်းရမယ်ဆိုရင်သူတို့တွေလုံးဝအနိုင်ရမယ်စခန်းကိုကောင်းအောင်အောင်မြင်အောင်သိမ်းနိုင်မယ်ဆိုတာသူတို့တော့ကပုံမှန်သိနေတဲ့အရာတစ်ခုလိုပဲပေါ့နော်နောက်တစ်ခုကဒီစခန်းကိုတိုက်တဲ့အချိန်မှာလည်းစခန်းထဲမှာသူတို့လှုပ်သွားတဲ့လှုပ်ဆောင်ချက်တွေကိုကြည့်လိုက်မယ်ဆိုရင်အားရကြရည်ကြီးပဲပေါ့နော်တကယ်စစ်သားကောင်းတယောက်အပြုတ်မှုတွေလည်းအများကြီးတွေ့ရတယ်တုံ့ပန်းတွေကိုထိမ့်သိမ်းတယ်ပေါ့နော်ခုနလိုခဲရန်တွေကိုရှာဖွေတယ်ဗန်ဂါတွေပစ်ချင်းတွေကိုရှင်းလင်းတယ်ပေါ့နော်အခုကအဲ့လိုရှင်းလင်းနေတာခုမခုကန်တဲ့တုံမှန်းဆိုရင်သူတို့ကောင်းအောင်ဆက်ဆံနေပေါ့နော်။ဟိုဘက်ကစစ်ကောင်စီတပ်သားတွေကလည်းဘလောက်တောင်ကြောက်လဲဆိုတော့ပေါ့နော်။ဘာမှမလုပ်ပါဘူးလို့ပြောနေတာကိုဒါအယောင်ယောင်မှမတွေဖြစ်ပြီးတော့နော်။ဝက်ဝက်တဲ့ကောင်ဝက်ကုန်းတဲ့ကောင်ကုန်းပေါ့နော်။ဒီလိုမျိုးပုံစံနေရစာဖြစ်တယ်ပေါ့နော်။ဒါပေမဲ့ဒေါ်လာရင်တပ်ဖွဲ့တွေကမခုကန်တဲ့တုံမှန်းနေဆိုရင်ဘာမှအနေပြေးတာမျိုးမလုပ်ခဲ့ဘူး။ဒါစစ်သားကောင်တယောက်ရဲ့အမှုကျင့်နေဖြစ်တယ်ပေါ့နော်။မဟုတ်တာလို့ငါပြောဘူး။ဝေးမလို့။ဘာမှမလုပ်ဘူး။တော်လိုင်းတက်ဖွဲ့တွေကတိုက်ရင်လေးကျင့်လေးကျင့်ရင်တိုက်ဆိုတဲ့အတိုင်းပဲပေါ့နော်စကန်းသိန်းတိုက်ပွဲတွေတိုက်ရင်လည်းလေးကျင့်လာလိုက်တာပေါ့နော်နေ့စဉ်နေ့စဉ်နေ့စဉ်တိုင်းလာလိုက်တဲ့ဒါစကန်းသိန်းတိုက်ပွဲတွေမှာသူတို့တွေနေတိုင်းအောင်မြင်မှုရနေတော့ဒီဟာတွေသူတို့အသားတော်ကြာနေပြီပေါ့နော်သူတို့အတွက်ရိုးတော်ရိုးနေပြီပေါ့နော်အာဒီစကန်းသိန်းတိုက်ပွဲသူတို့အတွက်တိတ်ပြီးထူးဆန်းတော့တိုက်ရင်ရမယ်ဆိုတာသူတို့တေချာပေါက်သိနေပြီသားပေါ့နော်အဲ့လိုပဲဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေကအဲ့လိုစိတ်မျိုးရှိသလိုစစ်ကောင်စီဘက်ကလည်းအဲ့လိုမျိုးအသားကြာတဲ့စိတ်ရှိတယ်အဲ့ဒါကတော့တိုက်ခံရပြီဟိတ်ဆိုတာနဲ့ပြေးပြီပေါ့နော်ခုနပြစ်ခံရပြီဟိတ်ဆိုတာနဲ့ပြေးပြီပေါ့နော်အဲတခုခုဖြစ်ပြီးဟေးလာပြီးဟေးဆိုတာနဲ့တတတန်လေးကြားလိုက်တာနဲ့ပြေးလာတယ်ပေါ့နော်အဲသူတို့ကလည်းအဲ့လိုမျိုးပြေးသားကြားလာတယ်ပေါ့နော်ဟောကြီးဒီကတော့အမိန်ကြီးရတာဒီစကန်းကြီးရဲ့အနေထားနဲ့ဒီရရှိသိသိရရှိတဲ့ခရမ်းနေရဲ့အခြေအတွက်ကိုကြည့်မယ်ဆိုရင်အများကြီးတာလွန်နေတာပေါ့နော်အများကြီးတာလွန်နေသူတို့မှာရှိတဲ့အင်အား20ကျော်ကဒီခရမ်းနေအများကြီးနေပေါ့နော်ဒါကိုထိန်းနေရတဲ့စကန်းတစ်ခုဖြစ်တယ်ပြီးရင်အဲ့စကန်းကဘာကိုမျောပြီးတော့စောက်ထားလဲဆိုတော့ဒါရှိအစင်ဆက်ကဒီလိုမျိုးဒါလက်နက်ခရမ်းတိုင်းရန်ခရမ်းနေကိုစုပုံထားတာတွေရှိမယ်ပေါ့နော်အဲ့စုပုံထားတဲ့ရည်ရွယ်ချက်ကလည်းအခုလိုမျိုးစကန်းတိုက်ခံရတဲ့အခါမျိုးတိုက်ပွဲဖြစ်တဲ့အခါမျိုးတွေမှာဖောဖောတီတီသုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီစကန်းကိုရက်တွေအကြာကြီးနာရီတွေအကြာကြီးထိမ့်သိမ်းနိုင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒါသူတို့ခရမ်းနေအများကြီးစုပုံထားတာဒါပေမဲ့တကယ်တိုက်ပွဲဖြစ်တဲ့အချိန်မှာပြန်ပစ်တဲ့ကောင်းအောင်မှုမအတန်တော်မကြားရဘူးဒီကောင်တွေထွက်ပြေးသွားတယ်ပေါ့နော်အဲ့လိုအဲ့ရာကြီးကိုကြည့်မယ်ဆိုရင်စစ်ကောင်စီတပ်သားတွေကတော်တော်လေးစိတ်ဓာတ်ကျယိုယွင်းပျက်စီးနေတာကိုတွေ့ရတယ်တနက်တန်ကြားတာနဲ့ပြေးမယ်ဆိုတဲ့စိတ်မျိုးတွေဖြစ်နေတယ်ပေါ့နော်ဒါကြောင့်မို့လို့လေဒါနိုင်ပေါင်းအများကြီးပြီးရင်ရက်တွေအများကြီးခံပြီးတော့တိုက်နိုင်တဲ့ခန်းစစ်စခန်းကြီးက25မိနစ်တွင်မှကျသွားတာပေါ့နော်မင်းတို့နှစ်နှစ်ကျော်သုံးနှစ်ဖြစ်လာပြီပေါ့နော်မင်းတို့ဘယ်မျိုးကိုထိန်းနိုင်လဲဘယ်စခန်းကိုသိမ်းနိုင်လဲပေါ့နော်ဒါကသူတို့မသိတာလားကျွန်တော်လည်းနားတော့မလဲဘူးပေါ့နော်ဒါပေမဲ့တစ်ခုရှိရကျွန်တော်နှစ်နှစ်သားအဖွဲ့တွေကနေ့စဉ်နဲ့အမျှစခန်းတွေတစ်ခုပြီးတစ်ခုသိမ်းနေတာပေါ့နော်နေ့စဉ်ရက်ဆက်ဆိုလို့စခန်းသိမ်းတိုက်ပွဲတွေကိုတိုက်နေကြတာပေါ့နော်ဒါနှစ်နှစ်သားအဖွဲ့တွေကဒီလိုမျိုးဇက်တိုက်လုပ်နေတယ်ဆိုရင်မဲ့သူတို့ရဲ့နှစ်80သားကြီးရောဘယ်မျိုးတွေကိုထိန်းနိုင်ပြီလဲပဲမျိုးတွေမှာသူတို့ကောင်းကောင်းမွန်အုပ်ချုပ်လို့ရတယ်လေပေါ့နော်ဒါကြီးပြန်မေးမြက်ပြန်မေးချင်တာပေါ့နော်အောင်မြင်မှုတွေစတိုက်ရလာတာနဲ့အမျှဒီလိုမျိုးစိတ်ခွန်အားတွေကတောက်လျှောက်တောက်လျှောက်ရစစ်ကောင်စီတပ်သားတွေကအဲ့လိုမဟုတ်တိုက်ခိုင်ရတိုင်းတေးတယ်တိုက်ခိုင်ရတိုင်းပြေးတယ်တိုက်ခိုင်ရတိုင်းစကန်းကြတာဖြစ်တဲ့အတွက်သူတို့ရဲ့စိတ်ဓာတ်တွေကဟိုးအောင်ဆုံးရောက်နေပြီပေါ့နော်အဲအဲ့လိုအခြေအနေမျိုးမှာသူတို့ဘာသာနောက်လာမယ့်ကာလတွေမှာပေါ့နော်ဒီစစ်စကန်းတွေနဲ့ပတ်သက်လို့အင်အားတွေပဲဖြည့်ဖြည့်ဘလောက်ပဲခံစစ်ပြင်ပြင်ပေါ့နော်ကြိုက်သလောက်ပြင်ထားတဲ့ခံစစ်ဘလောက်ပဲကောင်းနေဆိုကြေုံပေါ့နော်အခုလိုမျိုးကျွန်တော်တော်လိုင်းတက်ဖွဲ့တွေရဲ့တိုက်ဆွမ်းရေးကောင်းမွန်မှုဆေးရထက်သန်မှုတွေဆိုရင်ဒါဘယ်စကမ်းမဆိုကျွန်တော်တို့ကအရယူနိုင်တယ်ပေါ့နော်ဘယ်စကမ်းမဆိုကျွန်တော်တို့တွေကအပြုတ်ဆော့နိုင်တယ်ပေါ့နော်